မြမယိုရတကြမ်းမှာပြည်ပကဒီဂျေသမားတွေကိုပါထဲ့သွင်းဖျော်ဖြေမှုတွေပြုလုပ်တဲ့အကြောင်းဦးစီသူစေကတင်ဆက်ထားပါတယ်ရှင်ဒီမှာယူရတဲ့ကြမ်းမန်းတွေမှာလူငယ်တွေကခုံပျော်ယူနိုင်မှုတဲ့အနောက်တိုင်း DJ တွေကိုထည့်သွင်းလာခဲ့တာဆိုရင်စေစုလေးတစ်ခုကိုကျော်ခဲ့ပါပြီ။ဒီမှာယူရတဲ့တည်ရှင်းတွေထက်ဆိုင် DJ တင်းသားတွေကပုံပုံမြူးကြလာတဲ့အတွက်မန်းတွေမှာထည့်သွင်းလာခဲ့ကြတာပါ။ကြည့်ရတယ်တကယ်မိုက်တကယ်လည်းတော်တယ်လူလည်းတကယ်အဲ့လိုအောက်ကပြေးတော့တကယ်ထိနိုင်တယ်ကွာအဲ့လိုလူမျိုးငှားတဲ့အဲ့လိုကြာမိုက်တော့ဟဲ့မလားဒါမှမဟုတ်ကျွန်တော်ငှားပါအကျွန်တော်ဘယ်လိုဖွင့်နိုင်ပါလဲတော်ပြောပြီးငှားတော့သူတကယ်လက်တွေ့မှာအဲ့လိုမျိုးမလုပ်နိုင်ဘူးဘာမှမလုပ်ဘူးအဲ့လိုခါရစ်ဖြစ်ကုန်တာပါအဲ့လိုညာဘက်ကတော့တကယ်လည်းတော်တယ်တကယ်လည်းလူကြီးရဲ့လူပါဟုတ်ကဲ့အဲ့ဒီပိုင်ရှင်တွေနေနဲ့ DJ နုပြန်ရှင်တွေကိုဆွဲဆောင်မှုတစ်ခုနေနဲ့ငှားရင်ကြင်ညာပြီးလက်မှတ်တွေရောင်းချတာတွေလည်းရှိပါတယ်။မင်းတွေမှာလာရောက်ဖြော်ပြတဲ့ DJ တွေထဲမှာတက်သစ္စာ DJ တွေလည်းပေါင်ဝင်လေးရှိပါတယ်။ DJ နုပြန်ရှင်တွေထဲမှာနမဲကျော် DJ တွေကိုငှားရင်တာတွေရှိသလိုပြည်ပက DJ တွေကိုပါဂနေ့ခင်မှာငှားရင်တာတွေလည်းပြုလုပ်လာကြပါတယ်။အဲဒီနိုင်ငံတကာအဆင့်မီဒီ World of Artists ဒီ Hip Hop DJ တွေပါဟုတ်ကျွန်တော်မန္တကဦးစားပေးဒီအခုပြည်လမ်းပေါ်မှာ EDM မန္တတွေကြားထဲမှာကျွန်တော် Hip Hop Music နဲ့အသားပေးပြီးသွားမယ်မန္တပေါ့ဟုတ် Live Session နဲ့ DJ Session ပါတီမှုပါမယ်ပြပ DJ တွေကိုနှားရင်လာကြတာကတော့တချို့ဖျော်ဖြေပွဲတွေနဲ့ Club တွေမှာထည့်သွင်းလာခဲ့ကြတာကနေအခုလိုမန္တတွေထိဖြစ်လာတာပါတကယ်မိုက်တဲ့တကယ်တော်တဲ့တကယ်တဲ့အင်္ဂလိပ်တွေရောက်လာတယ်ဟိုဘယ်လို तू ကดีๆเนี่ยดีๆดีๆจริงๆมันดีรู้สึกเลยแต่แม้ดูดีๆชื่อของคุณลงท้าแล้วเราเปลี่ยนไปแล้วอยู่รู้อย่างเลยปัญญาอยู่รู้อย่างเหรออโชจะเหรอญาเลยโหเดี๋ยวอังกฤษอ่ะพี่ก็เจอเมียมาเรียกอ่ะที่อ่ะได้มั้ยนี่โหอังกฤษโดนแน่ทินจีเลยเนี่ยมาอาริออนนี่เล่นไหนมาวะลุกแทนอะไรไม่รู้ไม่ดีแล้วเฟคเนี่ยล่ะคนเนี่ยดีเจนี่ใช่แล้วจะมองเลยดีเจตะมาฤาโกง่ายๆได้อนุปัญญาจีฤาก็ตนาอี2ทิ้งวินจินก็นี่10ทิ้งจ่อรอบที่ใช่ป่ะเรดีเจเสร็จโกง่ามั้ยสวยအရင်ကတရက်ကို30နဲ့ချီပြီးပေးရတာကနေအခုဆိုရင်တသိန်းခွဲဝင်းကျင်လောက်သာကုန်ကြမှာဖြစ်ပါတယ်ကျွန်တော်ဆက်ကြည့်ပါ